Ladies and gentlemen, gang, sangkar, hacker, and cracker. My name is Wifer. And I think I'm going to use the user registration. I'm going to use the data. I'm going to use the legion to use the phone group. I'm going to use the legend. Legion. PHOR, COD, CODA, REGIST, register. I'm going to use the reverse line. I'm going to use the okay, and who ballo am the username, pass on username, email, password, confirmation, yateme, yateme, general, wabalome, imagine all submit by down, name, who's your name, yam, not register by down, name, yam, debo my address, ballo, miss you to check it, general register, only let on it, nea, email, banya, banya, so you all come at that in it, one, eh, come at that, long to eat, what, must say child, that's all postman, bar, I'm old, what, for my lavido, I mean, this will mother x equal to post, so we are asking anybody at all, tell the amlo. And I call like that thing. You call register alone or so on. Tambori Matuaro, you know. Matuaro Venezuela, a Mabian, or my register alone, a Mabian, or Mata no allow exception. The post Matacojo, Pambu to acquire machine to be owner. Ada Joe Palom and number ticker, I'm acquired to cook what heavy. RUD raw, get so you call a Joe post Matan Huba Pulama. Is a menama village, user register Samena, you know. It all quarry my webura. IEGIST register mabe chano palomne UD or IEGIST register controller IEGIST register wa chano twa kae na era phet era di khaw chae chano wa ma research cha me bin register lo so a ma myo ma twi yao method not found exception mho do ben token method not allowed exception mho ben ne token miss match exception da yo chano ku bai custom page pyaw mho twa le era chano laravel tip and trick ma chano tin mi tha me na အဲ့တော့ token mismatch exception ပေါ်တယ်ဒါကျွန်တော်ရှင်းရလွယ်လွယ်လေးတော့ okay token mismatch exception ကိုရှင်းမယ်ဆိုရင်ကျွန်တော်ကနံပါတ်1က token တစ်ခုထည့်ပြရအောင်ဗျာတို့က register လုပ်တဲ့ခါမှာအချိန်ဘယ်နှခုအချိန်ဘယ်နှခုလဲအချိန်လုံးလို့မရအောင် token နဲ့ကျွန်တော်ဖမ်းပြီးထိန်းတာနော် hacker တွေကကျွန်တော်ကတစ်ခုမရရင်နောက်တစ်ခုတစ်ခုမရရင်နောက်တစ်ခု dictionary attack လို့မျိုးပေါ့အဲ့လို attack လုပ်လို့မရအောင်တစ်ချိန်လုံးလို့တိုင်းမှာတစ်ချိန်ဖုန်တင်တိုင်းမှာ unique code ဖြစ်တဲ့ code တချို့ကို generate အလုံးတစ်ယောက်လုပ်ပေးတာနေနော်အဲ့ဒါမျိုးကျွန်တော်လုပ်ပေးဖို့လိုတယ်တဲ့အဲ့ဒါလုပ်ပေးဖို့လိုတယ်ဆိုတော့ကျွန်တော်က to hidden fee မှာကျွန်တော်လုပ်ပေးလိုက်မယ် hidden fee မှာ name ကိုကျွန်တော်တို့က to underscore token ပဲနော် laravel နားလည်း token token value ကိုကျွန်တော်ကဘာလို့ပေးမလဲဆိုတော့အဲ့ဒီ fee ကိုကျွန်တော်ပေးလိုက်မယ် CSRF token fee ကိုကျွန်တော်ပေးထားတယ်နော် fee မဟုတ်နော် CSRF token fashion ကိုခေါ်ပေးလိုက်မယ် okay ရပြီဆိုကျွန်တော်မှလာပြီးတော့ head reset ချန်ကြားကြည့်မယ်ဒီကောင်ဆိုကျွန်တော် right click ထောက်ပြီးတော့view page source ကိုတစ်ချက်ကြည့်မယ်ဆိုရင်ဒီမှာလဲ input type name token အကြောဘာဖြစ်နေမလဲမော ing blah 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 ဆိုပြီးတိုင်းဖြစ်နေလိမ့်မယ်မိတ်ဆွေတွေအရမယ်နော် good အဲ့တော့ okay ပြီကျွန်တော် okay ပြီဆိုတော့ token လဲပါသွားပြီဆိုဒီခေါက်ကျွန်တော် register အောင်နှိပ်ကြည့်လိုက်တာဆိုရင်အမားမပြရတော့ကျွန်တော်နောက်တစ်ခေါက်ထပ်နှိပ်ကြည့်အမားတော့မပြရတော့ကျွန်တော်သွားတယ် rock ကလည်းဖမ်းမိတယ်ပေါ့ဗျာပြောချင်တယ်ဆိုရင် user register အဲ့မှာဒီမှာတစ်ခုမိတ်ဆွေတတိထားမှာ user register ကိုခေါ်တဲ့အချိန်မှာ get နဲ့ post နဲ့ကျွန်တော်ဟဲ့ဒီ query string တစ်ခုတည်းကို get နဲ့ post နဲ့ခွဲခေါ်တာ get ကကြောင့်ကျွန်တော် user register form ဖြစ်တဲ့ဟဲ့ဒီ form လေးကိုပြပေးဖို့နော်ပြန်ဒီအောက်က post ကကြတော့ hairy phone ထဲမှာပြည်တက data တွေရိုက်ထည့်ပြီးတော့ register လုပ်တဲ့ခါကျရင် generate လုပ်ဖို့အတွက် post method လေးနော် okay အဲ့နှစ်ခုမတူဘူးเนาะကျွန်တော် register နဲ့ပတ်သက်ပြီး data သိမ်းဆည်းဖို့လိုတယ်ပေါ်ပြဖို့လိုတယ်ဆိုဒီနှစ်ချက်ကိုကျွန်တော်သုံးသွားတာ get call post call သုံးမယ် get ကကြတော့ကျွန်တော် user ကို register form ကိုပေါ်ပြဖို့ post ကကြတော့ user ကအဲ့ register form ထဲမှာဖြည့်လိုက်တဲ့ data တွေကိုလမ်းဖမ်းဖို့လေးနော်ဒီအဲ့ဒါဒီချက်ကိုကျွန်တော်တို့တွေ့ပါပြီအခုကကျွန်တော်တို့မှာ register လုပ်နေတဲ့အချိန်ချင်းလုပ်နေမှာတကယ် register ရလာလားကျွန်တော်တို့ my user table မှာလာကြည့်လိုက် register လုပ်တာတရားမှမအောင်နေဘူးဘာကြောင့်လဲအမားရှိနေလို့ရောအဲ့ဒီအမားကိုကျွန်တော်တို့မှာ sense ကြည့်ကြမယ်ပမာလဲဆို register controller မှာတခြားကြည့်ကြည့်ရင်ပေါ့ဒီမှာ register controller ကထိမ်းပါလေနော်ဒီက query string က post နဲ့ပို့ခဲ့မယ်ဆိုရင်ကျွန်တော်က register controller ရဲ့ register ကိုသွားမှာသူကကြတော့ကျွန်တော်တို့မှာလာကြည့်ကြင် validator မှာ name ရယ် email ရယ် password ရယ် require fee ဖြစ်တယ်မပါလို့မရဘူးလေအခုကျွန်တော်ကမပါဘဲနဲ့တွားနှိမ့်နေလို့ဒီမှာ name မပါဘူးလေမပါဘဲတွားနှိမ့်နေလို့ပြန်လာရှာတာအဲ့တော့ကျွန်တော်ပြမယ်ဒီမှာလည်းကျွန်တော်ဖြည့်လိုက်ဒီမှာလည်းကျွန်တော်ဖြည့်လိုက် register လုပ်ရင်မအောင်ဘူးဖြစ်နေဘာကြောင့်လဲဒီမှာရှိရမယ့်တန်ဖိုးကိုကျွန်တော်မထည့်ပြတာလို့ထည့်မယ်ဆိုကျွန်တော်ဘယ်လိုထည့်လို့ရလဲမင်းဆိုတော့ဒီလိုပေါ်နေမှာမဟုတ်တော့ကျွန်တော်ကအရင်ကကျွန်တော် remember တော့လောက်ထားလိုက်တယ်နော်ရမမမလို့ရင်လည်းကျွန်တော်တခြားသိနေရစီထားပဲပတ်စော်ပဲပြောင်းအောင်ဆိုလို့ okay email ရယ် password ရယ် user name ရယ်
ไอ้3ခုလုံးอ่ะပါတယ်လေ require fee ကြီးဖြစ်တယ်ကျွန်တော်မှာ validate လုပ်ထားတယ်เนาะ require ဆိုတာမပြောမဖြစ်မနေထည့်ရအောင်ဗျာเนาะမထည့်ခင်ပြဿနာရှာလိမ့်မယ်အခုဆိုတာပြဿနာရှာတာအပြဿနာရှာနေကြအောင်ကျွန်တော်စာသားလေးနဲ့ပေါ်ပြပေးရဲ့ဆိုပေါ်ပြပေးခြင်းနဲ့ဆိုရင်မှားခင်အမှားတွေအားလုံး generate လုပ်တဲ့កောင်ရှိတယ်ကျွန်တော်မှာတစ်ချက်ပြပေးမယ်အမှားတွေအားလုံး generate လုပ်တာ legend out မှာပြပေးမယ် for each အဲ့ဗေးကနေဘေးဖာရီအေးရဲ့လမ်းဖြန်းလို့ရရဆိုတော့ err x error ထဲကမှအဆိုပြီးတော့အမားရဲ့အားလုံးကိုယူပြီးရင်သူ့ကြောင့် x ဆိုပြီးတော့ error အဲ့တော့ error ကိုကျွန်တော်လူပင်လုပ်မယ်လူပင်လုပ်ပြီးတော့ရလာတဲ့တစ်ခုစီတစ်ချိန်မှတစ်ခုရလာမှာမလား error တစ်ခုအဲ့ error တစ်ခုစီဒီမှာကျွန်တော်ထားမယ်ထားပြီးတော့ and for each ဆိုပြီးတော့အဲ့ error တစ်ခုစီကိုအဖြေထုတ်လိုက်မယ် p.ant alert class နဲ့ဟာပြီးရင် ant alert danger ဆိုပြီးတော့ကျွန်တော်ဒီမှာလာပြီးဘာကိုအဖြေထုတ်မှာလဲကျွန်တော်တို့ကခောက်လူပင်ပတိုင်းရလာမယ် error error ကိုကျွန်တော်အဖြေထုတ်မှာနော်ကဲအဲ့တော့ကျွန်တော်မှလာပြီးတော့ head reset ချက်ပြန်ချမယ်ပြီးရင်ကျွန်တော် register လုပ်ပြမယ်ဒါဆိုရင်ကျွန်တော်က name field is require password confirmation do not match ဟုတ်တယ်ဒီမှာ password ပါတယ်မပါတော့ match မဖြစ်ဘူးမကိုက်ဘူးဖြစ်နေဒါအမှားကိုပြပြီးရနော်အခုကျွန်တော်မှ wifi cooler ကိုလည်းဖြတ်လိုက်မယ်ဒီ password ကိုလည်းဖြတ်ပြီး register နောက်တစ်ခေါက်လုပ်လိုက်မယ်ဒါဆိုရင် name field require ဖြစ်တယ် email field require ဖြစ်တယ် password field require ဖြစ်တယ်လို့ကျွန်တော်အမှားပြပြီးလိမ့်မယ်နော်အခုကျွန်တော်ကအားလုံးကိုကျွန်တော်ထည့်ပြီးတော့အလုပ်လုပ်တော့မယ်အခုအားလုံးထည့်မဲ့ register username ရော password email ရော password confirmation ရောနော် okay တကယ်လက်တွေ့ထည့်ပြီနော်အဲ့တော့ကျွန်တော်လာပြီးတော့ username မှာ wifi cooler လို့ပေးမယ် email မှာလည်း wifi cooler@gmail.com လို့ပေးမယ် password မှာ1233133လို့ပေးမယ်ဒီမှာလည်း1233133လို့ပေးမယ်ပြီးရင် register လုပ်လိုက်မယ်အောင်ရတယ်ရော register လုပ်တာမှာတစ်ချက်ကြည့်လိုက် browse တော့လုပ်ရင်အောင်ရ one wifi cooler wifi cooler@gmail.com မှာ hash ကုန်နေလားလေနော်password one hashing လောက်တာအဲ့တော့ hashing လောက်ထားရဆိုရင်ကျွန်တော် on one ပြန်ပြမယ်ဆာမင်နာဘယ်ဦးလဲဆိုတော့ home page ကိုတော့ပြရတယ်เนาะ home မြင်းဆောင် home ဆိုရယ် query string ကိုပြရတယ်ဘာကြောင့်လဲကျွန်တော် register control လောက်မှာကြည့်လိုက်အပေါ်မှာကျွန်တော်ဟာ success ဖြစ်သွားရင် redirect လုပ်မယ်ကွာ home လို့ဖြစ်နေတယ်အဲ့ home ကိုကျွန်တော်ဟာအာမလုပ်တော့ဘူး blank ကိုပဲတွားခိုင်းရမယ် query string မှာsorry blank မဟုတ်ဘူး root directory ကိုပဲတွားခိုင်းမယ်အဲ့ဒါဆိုကျွန်တော် root directory ဖြစ်တဲ့ဒီကောင်က welcome page ကိုခေါ်ပေးလိမ့်မယ်နောက်မှတော့ home page ဆိုမရှိတဲ့ home page ကိုရှာရတဲ့အတွက်ကြောင့်ပြတ်မတက်နိုင်နော်အခုကျွန်တော်ကလာပြီးတော့ဒီကောင်ကိုပြန်ဖြတ်ပြီးတော့နောက်ထပ်တစ်ယောက်ကို register လုပ်ကြည့်မယ်ဒါပေမဲ့ခက်တာကျွန်တော်နောက်ထပ်တစ်ယောက်ကို register လုပ်လို့မရအောင်ဒီမှာကျွန်တော်က login လုပ်ပြီးသွားရင် register အောင်တော့လည်းအလိုတရာ login လုပ်ပြီးသားကြီးအဲ့တော့ကျွန်တော် log out အရင်လုပ်ပေးရမယ်နော်အဲ့တော့နှစ်ချက်လောက်ရမယ်မိတ်ဆွေကိုနည်းနည်းစိတ်ရှုပ်ရမယ်နံပါတ်1ချက်ကကျွန်တော်ကအဲဒီမှာဟိုတက်တယ်မိတ်ဆွေကိုပြရမှာဒီလိုပြောင်းလိုက်တဲ့အကြောင်း redirect page ကိုကျွန်တော်ဒီ forward slash လို့ပြောင်းလိုက်တဲ့အကြောင်း root directory ကိုခေါ်တယ်ခေါ်တဲ့အကြောင်း welcome ကိုရောက်တော့ကျွန်တော်မိတ်ဆွေကိုတက်တယ်ပြရမယ်1ချက်ကနှစ်ချက်က log out လုပ်ပေးရမယ် log out မလုပ်ရင်ကျွန်တော်ပြလို့မရအောင်အဲ့တော့9မိနစ်ဆို log out လုပ်လို့ရတယ်။အဲ့တော့ log out လုပ်ဖို့ဆိုရင် login နဲ့ log out ကိုကျွန်တော်ခွဲခြားဖို့လိုတယ်။အဲ့မှာကျွန်တော်ခွဲခြားတာကကျွန်တော်ဒီမှာ authentication method ရှိပြီးဒါ class ရှိပြီးဒါ authentication class ကိုကျွန်တော်ဒီကနေ direct line ခေါ်လို့ရတယ်။မှတ်လေးကြည့်လိုက် if auth or authentication emulator support တွေကအာ facet နော် facet တွေကျွန်တော်အဆုံးမပြရတဲ့ဒီ gd get တို့လိုပဲ facet လေးနော် static interface အခြား class တွေရဲ့ဟိုဗါလဲ service container class static interface နော် all clear ထဲမှာ cck check ဆိုပြီး authentication ကို check in လုပ်တာသူဟိုရှင့် yes မရှင့် no ပေါ့နော်အဲ့မှာမှာကျွန်တော်က true နဲ့ false ပြောတာပါပြီးတော့ as totally မဟုတ်ပြီးရင်ကျွန်တော်က end and if ဆိုပြီးတော့ okay အဲ့တော့ဘာလို့မှတော့အကယ်၍များ user က user authentication လုပ်ပြီးွားပြီဆိုရင်လုပ်ပြီးွားရဆိုရင်ကျွန်တော်က user register လုပ်ပြီးရင်လုပ်ပြီးဒါမဟုတ်ရင် login လုပ်ပြီးွားရဆိုကျွန်တော်က login လုပ်ပြီးဆို log out လုပ်ဖို့အတွက်ပြမယ်နော်အကယ်၍များအကယ်၍များ user က login ဒီကောင်ဆက်လိုက်တော့ကြတော့ yet true ဖြစ်နေတယ်ဆို user က login လုပ်ပြီးွားရတာဆို log out ပြီးပြရမှာမလားဒါမှမဟုတ်ခဲ့ဘူးဆိုရင်တော့ login မလုပ်ရသေးဘူးပေါ့မလုပ်ရတဲ့ရင်ကျွန်တော် register login လုပ်မလို့ရင် log out လုပ်ဆိုပြီးပြပြီလားမင်းနော်အဲ့ဒါတော့မှလာပြီးတော့ကျွန်တော် head reset တစ်ချက်ပြန်ချလိုက်ဒါဆိုမိတ်ဆွေတို့ကြည့်လိုက်မှာ log out ပဲပြနေတယ်ဘာကြောင့်လဲကျွန်တော်ကအဆုံးက register လုပ်လို့ wifi cooler name နဲ့ register လုပ်လို့ on ရတော့အလိုတရား login လုပ်ပြီးသားဖြစ်နေတယ်ဟုတ်ရနော်အဲ့တော့နောက်တစ်ယောက်ကိုကျွန်တော် register လုပ်လို့မရသေးဘူးဖြစ်နေအရင်ဒီ CV တစ်ယောက်ကို wifi cooler ကိုပဲ log out လုပ်ခိုင်းအောင်မယ်အဲ့တော့ log out page ကိုစောင့်ပါပေါ့ log out page ကိုကျွန်တော်နောက်တင်ကန်းတော့မှာတိစောက်တော့မယ်အခုတင်ကန်းတော့မှာဒီမှာပဲရက်တော့မယ်မိဟိုကျွန်တော်ဆက်လုပ်လေရမိတ်ဆွေကိုတင်ကန်းတော့ဒါရှင်ကြောင်းပါမှာဆို